Mila ngai ne nyaban dene ne go tin set pi ba me. Di ngune dene de ma raw Myanmar Russia sibet san ya pu twae le chin mu tabaw du lamat yee thabo twae pi taw ngun daw ma tin pya de so le tin. Le dan shin na saung bwa me gon hma yin paw ja khe mu ma a sin sin ta won yu mu twae hlet daw twin me myat mu go pinya yee win ji ga pyan le si sit pi ma phye cha khwin pyu yan tin pya khe de so le tin. Myanmar nangai mi tat ta phwe ne 290 pye si yee pya khan na ne mi ngain tat chin atat ka swan yee pya chin a khan na so le tin.ငင်းကျစွာစုဝေးခြင်းနဲ့ငင်းကျစွာစီတန်းလှည့်လည်ခြင်းဆိုင်ရာဥပဒေချမ်းမှာဆန္ဒဖော်ထုတ်ဖို့အတွက်အသိပေးတင်ပြရန်တာလိုအပ်တဲ့အချက်ကိုထည့်သွင်းထားတယ်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံကာကွယ်ရေးဝန်ကြီးဌာနနဲ့ရုရှားနိုင်ငံကာကွယ်ရေးဝန်ကြီးဌာနတို့နှစ်နိုင်ငံစစ်ဘက်ဆိုင်ရာတွေကိုပူးတွဲလေ့ကျင့်ဖို့အတွက်သဘောတူလက်မှတ်လည်ရေးထိုးဖို့နိုင်ငံတော်သမ္မတဦးထင်ကျော်ကပြည်ထောင်စုတော်နိုင်ငံကထံကိုပြည်ထောင်စုတော်ရဲ့အဆုံးဖြတ်ကိုရယူဖို့အတွက်ပေးပို့လိုက်ပါတယ်။သမ္မတပေးပို့မှုကိုပြည်ထောင်စုတော်နိုင်ငံကမေလ9ရက်နေ့မှာပြုလုပ်တယ်ဒုတိယကြိမ်ပြည်ထောင်စုလွှတ်တော်ပထမပုံမှန်စီဝေး19ရက်မြောက်နေ့မှာတင်ပြခဲ့ပါတယ်မြန်မာနဲ့ရုရှားနှစ်နိုင်ငံကာကွယ်ရေးဝန်ကြီးဌာနတွေစစ်ဘက်ဆိုင်ရာပူးတွဲလေ့ကျင့်မှုကိစ္စကိုလက်မှတ်ရေးထိုးဖို့အတွက်ပြည်ထောင်စုလွှတ်တော်မှာအဆုံးဖြတ်ရယူဖို့နိုင်ငံတော်သမ္မတကပြည်ထောင်စုလွှတ်တော်နိုင်ငံကထံပေးပို့ခဲ့တယ်လို့ပြည်ထောင်စုလွှတ်တော်နိုင်ငံကမန်ဝင်းခိုင်တန်းကလွှတ်တော်မှာတင်ပြခဲ့ပါတယ်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကာကွယ်ရေးဝန်ကြီးဌာနနဲ့ရုရှားဖက်ဒရေးရှင်းနိုင်ငံကာကွယ်ရေးဝန်ကြီးဌာနတို့ကြားစစ်ဖြစ်ဆိုင်ရာဥပုံဆောင်ရွက်ရေးသဘောတူညီချက်အားလက်မှတ်ရေးထိုးရန်ကိစ္စနဲ့ဆက်လျင်ပြီးပြည်ထောင်စုလွှတ်တော်၏သဘောတူညီချက်ရရှိနိုင်ရေးအတွက်နိုင်ငံတော်သမ္မတထံမှပြည်ထောင်စုလွှတ်တော်နိုင်ငံထံသို့နိုင်ငံတော်သမ္မတရုံးရဲ့3ရက်5လ2016ရက်စွဲပါစာမှတရားခွန်ဝင်းစာ3ဝင်းပိတ်မြင်းဆောင်8မြင်းဆောင်သမ္မတရုံးဖြင့်ပေးပို့ထားပြီး၎င်းစာမိတ္တူကိုလွတ်တော်ကိုယ်စားလှယ်များထံဖြန့်ဝေထားပါတယ်ယင်းကိစ္စနဲ့ဆက်လျင်းပြီးသက်ဆိုင်ရာပြည်ထောင်စုအဆင့်အဖွဲ့အစည်းဝင်ကလွတ်တော်စုရှင်းလင်းတင်ပြဖို့ဖြစ်ပါတယ်မြန်မာရုရှားနှစ်နိုင်ငံစစ်ဘက်ဆိုင်ရာပူးတွဲလေ့ကျင့်မှုတွေလုပ်ဖြစ်ရင်ဒေသတွင်းလုံခြုံရေးတည်ငြိမ်ရေးကိစ္စများနဲ့နှစ်နိုင်ငံကာကွယ်ရေးမူဝါဒတွေကိုနှစ်နိုင်ငံအပြန်အလှန်နားလည်ပြီးစစ်ဘက်ဆိုင်ရာကိစ္စတွေပုံမှုခိုင်မာလာမှာဖြစ်တယ်လို့ကာကွယ်ဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်မြင့်ွယ်ကလွှတ်တော်တွင်မှအခုလိုတင်ပြခဲ့ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကာကွယ်ရေးဝန်ကြီးဌာနနှင့်ရုရှားဖက်ဒရေးရှင်းနိုင်ငံကာကွယ်ရေးဝန်ကြီးဌာနတို့အကြားစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်သဘောတူညီချက်အားလက်မှတ်ရေးထိုးနိုင်ရေးအတွက်ပြည်ထောင်စုလွှတ်တော်၏တည်ပြုချက်ရယူနိုင်ရေးတင်ပြခြင်းပဲဖြစ်ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကာကွယ်ရေးဝန်ကြီးဌာနနှင့်ရုရှားဖက်ဒရေးရှင်းနိုင်ငံကာကွယ်ရေးဝန်ကြီးဌာနတို့အကြားနိုင်ငံတကာနှင့်ဒေသတွင်းလုံခြုံရေးတည်ငြိမ်ရေးကိစ္စရပ်များနှင့်နိုင်ငံကာကွယ်ရေးမူဝါဒများကိုအပြန်အလှန်နားလည်ရေးကိစ္စရပ်များတွင်ဆွေးနွေးမှုများပြုလုပ်ခြင်းဖြင့်တပ်မတော်နေရာကြားဆက်ဆံရေးနှင့်စစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရွက်မှုကဏ္ဍအများပြား၌ပုံမိုခိုင်မာစေရန်ရည်ရွယ်ပြီးလက်မှတ်ရေးထိုးရန်ဆောင်ရွက်ရခြင်းဖြစ်ပါသည်အဲ့ဒီတင်ပြမှုနဲ့ပတ်သက်ပြီးပြည်ထောင်စုတော်မှဆက်လက်ဆွေးနွေးတော်မှာဖြစ်ပါသည်မေလ9ရက်နေ့ပြည်သူ့လွှတ်တော်မှာအောင်မြင်သားဆန်မဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာလာမုတ်ကမြန်မာနိုင်ငံစာစစ်ဌာနကိုဥပဒေဖျက်သိမ်းခြင်းမရှိသေးဘဲပညာရေးဝန်ကြီးဌာနအောက်ထားရှိတာနဲ့၄တန်းနဲ့၈တန်းစာမျက်နှာမေးခွန်းတွေမှားယွင်းပေါက်ကြတာနဲ့ပတ်သက်ပြီးကျေပွန်းမြမေးခွန်းကိုမေးမြန်းခဲ့ပါတယ်ဒေါက်တာလာမုတ်ရဲ့ကျေပွန်းမြမေးခွန်းမှာ2015-2016ပညာသင်တန်းမှာပညာရေးဝန်ကြီးဌာနစာစစ်ဦးစီးဌာနကဦးစီးခြင်းမပြုလုပ်တဲ့၄တန်း၈တန်းစာမျက်နှာမေးခွန်းတွေမှားယွင်းခဲ့တာဖြေဆိုခြင်းမပြုမီရက်တွေမှာကြိုတင်ပေါက်ကြားခဲ့တာတွေနဲ့ပတ်သက်ပြီးတာဝန်ရှိဆုံးသူကတာဝန်ယူတာဝန်ခံပါမည်လားဒါမှမဟုတ်မြည်သူကိုတာဝန်ယူတာဝန်ခံအရေးယူမည်နည်းဆိုကမေးမြန်းခဲ့ပါတယ်ဒီမေးခွန်းကိုပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကစာမေးပွဲမေးခွန်းပေါက်ကြားမှုကိုစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပြီးစစ်ဆေးခဲ့ပြီးဖြစ်သလိုဖြစ်စဉ်ပေါ်စစ်ဆေးစီစစ်တာတွေလှုပ်ဆောင်ခဲ့တာတွေကိုအခုလိုဖြေကြားခဲ့ပါတယ်ပညာရေးဝန်ကြီးဌာနအခြေခံပညာကူးစီးဌာနအနေဖြင့်မတမာသောနည်းလမ်းများကိုတုံ့၍မေကွန်းထုတ်ကူလက်ရမပြတ်ဖောက်ယူခဲ့သောအထက်ပေါ်ပြပါတာဝန်ရှိသူ၄ဦးအား၆မြို့နယ်ပညာရေးမှူးမှရာထူးတာဝန်အလျောက်လျှို့ဝှက်လုံခြုံစွာထိန်းသိမ်းထားရမည်မေကွန်းတော်များကိုအချိန်မတိုင်မီဖွင့်ဖောက်ဖြန့်ဝေပေါက်ကြားစေမှုဖြင့်၆မြို့မှရဲစခန်းတွင်အမှုဖွင့်တိုင်ကြားထားပြီးဖြစ်ပါကြောင်းနှင့်ပညာရေးဝန်ကြီးဌာနစီမံခန့်ခွဲရေးကော်မတီအစည်းအဝေးလာပြင်းဆောင်2016ဆုံးဖြတ်ချက်အရအထက်ပေါ်ပြပါကျောင်းကုတ်၄ဦးတို့အားဝန်ထမ်းအဖြစ်မှထုတ်ပြပြီး
dismissal ဖြစ်ပါ ကြောင်း ရှင်းလင်း ဖြေကြား အပ်ပါလေ ပညာရေးဝန်ကြီး ဒေါက်တာ မျိုးသိန်းကြီးရဲ့ ဖြေကြားခဲ့မှုကို ဒေါက်တာ လှမုတ်က စာမေးပွဲ မေးခွန်း မှားယွင်း ပေါက်ကြားမှု မေးမြန်းခဲ့တာမှာ တာဝန်ယူမှု တာဝန်ခံမှုမှာ တဦးတည်းမဟုတ်ဘဲ အစဉ်အဆက် တာဝန်ယူမှုကို မေးမြန်းတာ ဖြစ်ကြောင်း မေးခွန်း မှားယွင်းမှု ပေါ် တာဝန်ယူမှု တာဝန်ခံမှု ပေါ် သိရှိလိုတယ်လို့ မေးခွန်း ထပ်မံ ထုတ်ပြီး မေးမြန်းခဲ့ပါတယ် ထပ်မံ မေးမြန်းခဲ့တဲ့ မေးခွန်း ကို ဒေါက်တာ မျိုးသိန်းကြီးက ပြန်လည်စီစစ်ပြီးမှသာ ဖြေကြားခွင့်ပြုဖို့ တင်ပြကြောင်းသာ ပြန်လည်ဖြေကြားခဲ့ပါတယ် အောက်ခြေဝန်ထမ်းတွေကို အရေးယူခဲ့တာမျိုးကို လက်ခံနိုင်တဲ့ အတိုင်းအတာမရှိဘဲ တာဝန်ရှိသူအသီးသီး တာဝန်ယူစေခြင်းလို့ တာဝန်ခံစေခြင်းလို့ ဒီ မေးခွန်း မေးတာ ဖြစ်တယ်လို့ လွှတ်တော်ပြီး မီဒီယာတွေရဲ့ မေးမြန်းမှုမှာ ထည့်သွင်း ဖြေကြားခဲ့ပါတယ် စာစစ်အဖွဲ့တို့ မိသည် မိမိတို့ရဲ့ လုပ်ဆောင်မှု အားလုံးကို တာဝန်ယူရတယ် တာဝန်ခံရတယ် တာဝန်ရှိသူအသီးသီးက ဒါပေမဲ့ ပြီးခဲ့တဲ့ အနှစ်မှာ 4 တန်း 8 တန်း မေးခွန်းတွေ ပေါက်ကြားခဲ့တာတွေ မှားယွင်းခဲ့တာတွေ အားလုံးသိပြီးသားဖြစ် ဒါတွေကိုဘယ်သူ တာဝန်ယူသလဲ ဘယ်သူ တာဝန်ခံသလဲ အောက်ခြေလောက်ကလေးတွေ အရေးယူပြတာမျိုးကဒါ လက်ခံနိုင်တဲ့အတိုင်းဒါ မရှိဘူး တာဝန်ရှိသူအသီးသီးက တာဝန်ယူစေခြင်းလို့ တာဝန်ခံစေခြင်းလို့ ဒီ မေးခွန်းကို မေးတာ ဖြစ်ပါတယ် အရေးယူတဲ့ကိစ္စနဲ့လည်း ပတ်သက်ပြီးတော့ ဒါကို ဖြစ်တယ် ဖြစ်တဲ့သူလောက်ပဲ အရေးယူတယ် ဆိုတာ သဘောမကျ သူ့ ပုံမှာ ကြီးကြပ်တဲ့သူတွေ ရှိ ကြီးကြပ်တဲ့သူတွေ အစဉ်အဆက်လေ တာဝန်ရှိသလို အရေးယူရရ ဒါမှသာလျှင် တို့တွေက တာဝန်ယူမှု တာဝန်ခံမှု ဆိုတဲ့ အရာဟာ ပုံမှုပြီး ခိုင်မြဲလာ ခိုင်မြဲလာ မှသာလျှင် ပညာရေး တဖြည်းဖြည်းချင်း တိုးတက်လာ ဒီနေ့ သူ ဖြေကြားမသွားနိုင်တာကတော့ ပေါက်ကြားသွားမှုတွေကိုပဲ ဘလို့ ရေးယူရတာ ဆိုတာ ပြောတယ် မှားယွင်း မေးခွန်း မှားယွင်းမှုတွေ အပေါ်မှာတော့ ဘလို့ ရေးယူရတယ် ဆိုတာ ဖြေကြားသွားနိုင်ခြင်းမရှိဘူး သူ ပြန်လည် ဖြေကြားပေးပါမယ် ဆိုတဲ့ အကြောင်းလေးတော့ ပြန်ပြောသွားပါ ဒေါက်တာ လာမိုး ထပ်မံ မေးမြန်းခဲ့တဲ့ မေးခွန်းတွေကို ဒေါက်တာ မျိုးသိန်းကြီးက ပြန်လည်စစ်ဆေးပြီးမှသာ ဖြေကြားခွင့်ပြုဖို့ တင်ပြကြောင်းသာ ပြန်လည်ဖြေကြားခဲ့ပါတယ် မြန်မာနိုင်ငံ မိသက်ထက်ဖွဲ့ 290 ပြည့် အထိမ်းအမှတ်အခမ်းအနားနဲ့ မိသက်ထက်ဖွဲ့ရဲ့ မိငင်းသက်ခြင်း အသက်ကက်ခြင်း စွန့်ရည်ပြပွဲ အခမ်းအနားတွေကို မေလ 5 ရက်နေ့ နေ့9:00 မြန်မာနိုင်ငံ မိသက်ထက်ဖွဲ့ ဌာနချုပ် ရန်ကုန်ရှိ စည်ရည်ပြပွဲ အခမ်းအနားမှာ ပြုလုပ်ခဲ့ပါတယ် အခမ်းအနားမှာပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကစွန့်ရည်တက်တိဆိုင်ရာဂုံနှူးဆောင်ရဲဗလာတစိတ်ချင်းမြအနှင်းချင်းခံရသူတပ်ဖွဲ့ဝင်တအူးနဲ့ကြာဆုံးတပ်ဖွဲ့ဝင်တအူးတို့ကိုစုချင်းမြင်ခဲ့ပါတယ်အဲဒီနောက်ပြည်ထောင်စုဝန်ကြီးကမြန်မာနိုင်ငံမိသက်တပ်ဖွဲ့နဲ့290ပြည့်အခမ်းအနားနဲ့ပတ်သက်ပြီးမေခွန်းပြောကြားခဲ့ပါတယ် ဆက်လက်ပြီးမြန်မာနိုင်ငံမိသက်တပ်ဖွဲ့ဝင်တွေကမိငင်းသက်တာနဲ့ပတ်သက်ပြီးစွန့်ရည်တရုပ်ပြတာအသက်ကယ်စွန့်ရည်တရုပ်ပြတာတွေကိုပြုလုပ်ခဲ့ပါတယ်။ အခမ်းအနားကိုပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကျော်စွေရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိမ်းရန်ကုန်တိုင်းဒေသကြီးမှလွှတ်တော်ကိုယ်စားလှယ်တွေနဲ့အခြားတာဝန်ရှိပုဂ္ဂိုလ်တွေလည်းတက်ရောက်ခဲ့တယ်လို့သိရပါတယ်။မေလ9ရက်နေ့ကပြုလုပ်တဲ့အမျိုးသားလွှတ်တော်အစည်းအဝေးမှာဒေါက်တာမြင့်ညာနာဆိုကငြိမ်းချမ်းစွာစုဝေးခြင်းနဲ့ငြိမ်
ပြမှုကျူးလွန်သူကိုဆန်အားရဲ့အတွင်းမှာသာတရားစွဲဆိုဖို့ဆက်ဆက်မြို့နယ်တွေပါဝင်နေပါကပြမှုစတင်ဖောက်ပြတ်တဲ့မြို့နယ်တရားရုံးကစီရင်ပိုင်ခွင့်ရှိရဲဆိုတဲ့အချက်တွေထည့်သွင်းထားကြောင်းအမျိုးသားလက်တော်ဥပဒေကြမ်းကော်မတီအတွင်းမှာဒေါက်တာမျက်ညာနာစုကပြောကြားခဲ့ပါတယ်။မေလ9ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားလက်တော်အစည်းအဝေးမှာဒေါက်တာမျက်ညာနာစုကတင်သွင်းတဲ့ဥပဒေကြမ်းဟာ
ဥပဒေနဲ့ဤဥပဒေတွေကိုပြဋ္ဌာန်းပြီးဖြစ်ပါတယ်။ ဥပဒေကြံကိုလွှတ်တော်တင်သွင်းခဲ့တဲ့ဒေါက်တာမျက်ညာနာဆိုကဥပဒေကြံနဲ့ပတ်သက်ပြီးအခုလိုပြောပါတယ်လက်ရှိပေါ့နော်အခြေအနေမှာဘာတွေကပြဿနာဖြစ်နေဆိုတဲ့အခါမှာမြို့နယ်အများကြီးစီတန်းပြီးတော့ဖြတ်သွားတယ်ဖြတ်သွားတဲ့အခါကျတော့မြို့နယ်တရားရုံးတွေအများကြီးမှာတရားရင်ဆိုင်နေရတယ်ဒါမျိုးတွေလည်းရှိတာပေါ့အဲ့တော့အခုပြင်လိုက်တဲ့ဥပဒေဟိုအစ်စ်ပေါ့နော်တစ်တင်လိုက်တဲ့ဥပဒ
မျိုးနယ်တွေရှိရဲ့အဲ့မျိုးနယ်တွေအားလုံးကိုမိတူပေါ့ copy ပေးရမယ်ဒါဆိုရင်သွားလို့ရတယ်တို့တော့
hala kuna ro le pyo twa de mhan ne da phwe yoe che ga u be pou ma 340 khon ma pya than tha naingan tha ro ye mula a phwe do do nya le hala naingan do ne naingan tha de a chu si bwa go nau set phet si me lu ye yan ga le ka kwe wo lu de ro ta win yu ta win khan bo wa ro chi ya ko ba lou chin ne ko ba lou me so la go a ti ne ye ta bi lo phop pya tha phop pya yoe a chang cha tha chang cha tha yin hala dutiya ye o แต่มันเด้งเนี่ยเยยาชีเตียวก็หนีไปแล้วเนาะไล่ไปเนี่ยสรุปว่าดีตู้เด้ဖြစ်สิอสุภွက်ဖြစ်สิดีอสุภွက်ကိုအနောက်ရှက်ပေးမဲ့လူတွေလည်းရှိနိုင်တယ်အဲ့လိုဆိုရင်လည်းကာကွယ်ပေးမယ်နောက်တစ်ခုကကြတော့စီကမဖောက်ဖို့တော့လူတွေကိုတင်ထားတဲ့ဘောင်တန်းကသွားသလားပေါ့เนาะဒီအားကိုလည်းဟိုတောက်လျှောက်ဝါ့ချ်လောက်သွားမယ်ပေါ့เนาะလောက်သွားပြီးရဲ့ခါကျတော့စီကမ်းဖောက်ပြီးဆိုရင်တော့ဘာမှတော့တားမြင်မယ
ma. Ala so yo ta san ya yu ne ya da phaw myu ko chang ja me. Chang ja pi yin lo action yu lo me. Action ja yin lo ngain nyan soa su we chin ko be, ngain nyan soa si tan hle le chin ko be, ngain nyan soa lu su pwe ao. No? Pya than tha de ti se u be new re de a ni saw ya ma phit de. Ai ma ma lu su ma khwe u so yin do ye yu saw ya mu a sin sin ya la ma po. No? Naw di u re ma thu ja soa de che che ka kuna lut do de ma le.ဒီအရုပ်ထည့်ပြောသွားပါတယ်။တရားစီရင်ပိုင်ခွင့်တရားစီရင်ပိုင်ခွင့်ကမြို့နယ်တရားရုံးနေအများကြီးမှာတရားဆွဲလို့မရတော့ဘူး။ဘယ်နေရာမှာစီကံစဖောက်လဲ။အဲ့စီကံစဖောက်တဲ့မြို့နယ်မှာပဲတရားစီရင်ပိုင်ခွင့်ရှိမယ်ဆိုတာတစ်ချက်ပါလား။နောက်တစ်ခုက limitation ။ဟုတ်ပြီစီကံဖောက်တာကလူငယ်တဲ့ရှစ်လအနေဖောက်တယ်။တစ်နှစ်ကနေဖောက်တယ်။အခုမှအကြောင်းကိစ္စတစ်စုံတရားပေါ်လာမှတရားဆွဲရဆိုတာမျိုးဖြ
ก็จะนึกขึ้นมาดาวจะมีรูปบ่เนาะโหพอทุกที่สิรูปบ่ารูปบ่ารูปคือเจ้าอย่าลืมอย่าซาถั่วละเลยว่าเนาะดุจยาเยอแท้มะเน่เนี่ยเยยาสิเดียวปาลาไปดิปาลาได้ก็จะเยยาสิโหเลยบ่ปี้ทาเลยซอตุกูไรเนี่ยแม้ทุกข์เอาบ่ดิรูปสีกันผอกแท้เด้ซอเราอติจาบ่เนาะไตเนี่ยดูชี้เห็นเลยดิไตเช็ดโหละขันยาชี้เห็นมั้ยทุกข์ทานุแท้ไปทาบ่าละดาริก็จะเอาเล่นหมู่ดิว่าอุเรเนี่ยนำเมียสอเปียงตัวเราบ่ ခွင့်ပြုချက်ခွင့်ပြုမိတ်မလိုတော့တဲ့အတွက်ကြောင့်မလို့ငင်းညာစွာစုဝေးခွင့်နဲ့စစ်တမ်းလှည့်လှည့်ခွင့်မဟုတ်တော့ဘူးငင်းညာစွာစုဝေးခြင်းနဲ့စစ်တမ်းလှည့်လှည့်ခြင်းဆိုင်ရာဥပဒေဖြစ်သွားပါတယ်နိုင်ငံသားတွေအခွင့်အရေးကိုဥပဒေနဲ့အညီညွတ်တုံ့ဆွဲဆောင်ရွက်ရမှာလွယ်ကူရိုးရှင်းစွာအသုံးပြုနိုင်ရတဲ့မူလဥပဒေနဲ့ပြင်ဆင်တာတွေအစားအခုဥပဒေကြံကိုလွတ်တော်ကိုရေးဆွ
်